ရခပြည်သူပြည်သားအလုံးကာရပါကျွန်တော် Organ Business Media ၏ဒီတစ်ပတ်တော့ထူခါ Pricing ရခဲ့ပြီးတော့တော်တော်လေးကိုစားတော်ထောင်းလောင်းတောင်းဆက်ပြီးလာဖို့ဖိုက်ပါရင်ဒီကုအစီအစဉ်မှာတော့ခါအစီအစဉ်မှာ Price အကျွမ်းရှောင်းထွေးညုံနဲ့အတူကိုရညာကပြောပါပြီးလာဖို့ဆိုပါဟုတ်ပါရဲ့ကိုရညာကိုအကျွမ်းပါတော့ဒီတစ်ပတ်တော့ထူခါ Pricing ရခဲ့ပြီးတော့ရှိုက်ပေါ်ရောင်းဟီလုံးနေပါရင်ညောင်တော်တော်လေးကတော့ခါကျန်လာစစ်ခနန်းနေကတော်ကောတက်ကတော်ကိုစိုက်ကုန်စီကဂျက်ဖိုက်တာနဲ့ဘုံကေတိုက်ခိုက်ခါပါရင်ကျန်လာစစ်ရှာနေကအက်စလန်ပါတာရဲ့ပွေးတော်ကိုမာနီနဲ့ထိန်မန်ဘရိုင်းဘူးတီတော်နဲ့မြောင်မျိုးနေဟိမူစနာလီကိုအာရခပြည်သူအစိုးရကအသွန်နဲ့ငွေကြေးတီးပေးလူတိုင်းခါပါရင်ကျန်လာစစ်ရှာနေမှာတော်ကောကန်စိတ်တော်တော်ကိုစိုက်ကုန်စီကဂျက်ဖိုက်တာနဲ့ဘုံကေတိုက်ခိုက်ခါလို့အပိုင်းမင်းပြည်သူနှစ်ယောက်တီးဆုံလာပါရင်ကျန်လာစစ်ရှာနေမှာမုတ်တော့မှာဒေသခံစိုက်ပြီးရှုံနေအုံစီရရာကိုစိုက်ကိုစီကဘုံကြီးတိုင်ခဲ့လို့စိုက်ပြီးရှုပ်ခရောက်ဒန်ရာကြီးခါပါရင်နောက်ထပ်အနေနဲ့ကတော့ကဂျွမ်လာမိတ်စီရန်နေမှာစိုက်တင်မျိုးတွေကစိုက်ပြီးရှုပ်လာရင်အပိုင်မြေပြည်သူလေးစီချုပ်ကိုစိုက်ကိုစီကဖမ်းဆီးလိုက်ပါရင်ဂျွမ်လာစင်းနေရင်းကလည်းတန်းတွေးမှာစိုက်ကိုစီကလန်နေကြီးပိုက်ခမ်းမှုကအရန်သားပြည်သူနှစ်ယောက်ထမ်းမှန်တီးဆုံလာပြီးတယောက်ဒန်ရာကြီးခါပါရင်ဂျွမ်လာမိတ်စီတော်နေမှာမြေပုံစင်းကြောင်ရာကိုစိုက်ကိုစီကဂျက်ဖိုင်တန်နဲ့ဘုံကြီးလုံးအပရမေပြည်သူသုံးအောင်ပရောက်ထန်တန်ရိုက်ခါပါရေဂျွမ်လာမိုက်စစ်တော်နီမှာလေမုတ်တော်ဟီ WFB ရိခါတို့ကိုစိုက်ကုန်စီနဲ့ကရမ်ဘန်ဘောင်လီတီကဖောင်းထွက်ပနာမိတိုက်ဆွေတော်နီပါအကူပါတရားဝင်းနေဒီတပတ်တာတော့ထူကာပရိုက်စင်ခဲ့ပြီးတော့တော်နီကိုလေတခြားလောက်ပရောပါပြပါလားဟုတ်ပါရမရှင်ညိုကျွန်တော်ဘက်ကရာဝင်းနေရဒီတပတ်တာထူကာပရိုက်စင်ပြီးတော့တော်နီကတော့ခါစိုက်ကုန်စီကဂျက်ဘန်တာနဲ့ဘုံကရတိုက်ခိုင်မှုကမြေပုံကအရှိတယောက်အပေါင်းဝအရတပြည်သူနှစ်ယောက်တိစုံ9ယောက်တန်ရာလာပါရေအမရုံးနဲ့စေကန်တော်ရောကိုစိုက်ကောက်စီကဂျက်ဖိုက်တာနဲ့ဘွန်ဂရီတိုက်ခိုက်မှုကောင်အရှိတရအပေါင်းဝအရသပြည်သူ၃ယောက်တိဆုံပြီးကဲ၂ယောက်တန်ရာလာပါရယ်ဂျွန်နစီရာနီကသန်တွင်းမှာစိုက်ကောက်စီကလာလာကင်းနဲ့ပိုက်ခိုက်မှုကောင်စိုက်ပီရှောက်၃ယောက်တိဆုံ၂ယောက်တန်ရာဆိုတဲ့တော်နဲ့ဂျွန်နစီရာနီမှာစိုက်ကောက်စီလာလာကင်းပိုင်လို့မော်တော်ကမွန်ဆွန်တော်၂ယောက်ထမ်းမဲ့တိဆုံ၁ယောက်တန်ရာဆိုတဲ့တော်အပေါင်းဝဂျွန်နစီရာနီကကြောက်ဖို့မှာအရသပြည်သူ၂ယောက်ကိုစိုက်ကောက်စီဖမ်းဆီးလာပါရယ်ဂျွန်နစင်နရာနီကတန်တဲ့မှာစိုက်ကောက်စီဂျက်ဖန်တာနဲ့ဘွန်ဂရီပိုက်ခဲမွန်ဂရောင်အရသပြည်သူ၂ယောက်ထမ်းမဲ့တီဆုံ၂ယောက်ဒန်ရာဆိုတဲ့တော်နဲ့ဂျွန်လာ၂၃ရာနီမှာအန်ကာတွန်ဟင်းတောင်ပြွန်ဟာကိုအာရာခတ်တက်တော်အဘရီသတ်သိမ့်ပိုင်ရာဟင်ဆိုတဲ့တော်ရောဖိုက်ပါရင်အခုရောင်းဆုံးနေနဲ့မရှောင်းနေယူဘောက်ကိုရာဝင်နေရတဲ့တပည့်တော်ထူခရပရက်စင်ဘေတော်တော်နီကိုပရပရာပီစီရှံပါရင်ကောဘရာကွန်ညာကိုအကျွမ်းမတရားဝင်နေဒီတပတ်တာတော့ထူခါ pricing ရခေပြီးတော့တော်တော်ထေကဂျွမ်လာစင်ခနန်နေကတော်ကောတက်ကတော်ကိုစိုက်ကိုစီကဂျက်ဖိုင်တန်နဲ့ဘုံကေတိုက်ခိုက်ဆွေတတော်ပါဂျွမ်လာစင်ခနန်နေနင်းခေါတနိုင်ခွေလောက်မှာစိုက်ကိုစီသောတော်ကောတက်ကတော်ကိုဂျက်ဖိုင်တန်နဲ့ဘုံကေတိုက်ခိုက်ပနာပါမောခရှင်နဲ့တက်ကတော်ဆရာဆရာမကြီးကိုခင်းခေါနှံထုတ်ခါပြီးကသူတို့ရာနေချီတက်ဖွန်ဒီဝါရောင်းတဲဆွေးနေရယူထားခါပါရင်နောက်ထပ်အနေနဲ့ကတော့ခါဂျွမ်လာစင်ရှန်နေကအစ္စလမ်ဘာသာရေးပွဲတော်ကော်မတီနေ့ထိမ်မန်ဘရိုက်ဘူးတီတော်နေမြောင်မျိုးနေဟိမူစနာနီကိုအာရခပြည်သူဇွာကအသားနဲ့ငွေကြေးဒီ PS လူတန်လို့တရားပရင်အစ္စလမ်ဘာသာရေးပွဲတော်ကော်မတီနေ့ထိမ်မန်ဘရိုက်ဂျွမ်လာစင်ရှန်နေကဘူးတီတော်မျိုးအမှန်ကရက်ွက်အပါဝမျိုးနေအတွန်စူရဲကိုစုကမူစလောင်ဒီနဲ့မြောင်မျိုးနေဟိမူစလောင်မိသားစုတချို့ကိုရခိုင်မျိုးသားဖွေးလျှော်အာရခတက်တော် ULA ဦးစိုးရေးအာရခပြည်သူဇွာကဆန်ရိုက်ခါဒီအပါဝအတော်နဲ့ငွေကြေးဒီ PS လူတန်းခါပါရင်ဆယ်လက်ပြီးကဂျွမ်လာစီချန်နေမှာတော်ကိုကန်စိရောကိုစိုက်ကုန်စီတက်ကဂျက်ဖိုင်တန်နဲ့ဘုံကြီးတက်ခဲကလို့အပရိုင်မေပြည်သူ၂ယောက်တီးဆုံးလိုက်ဆိုတဲ့တောင်းပါဂျွမ်လာစီချန်နေမိုးတော့စင်နိုင်ခွေးနာမှာတော်ကိုမျိုးနဲ့ပန်းတောင်တိုင်းနေကန်စိုက်တော်ရောကိုစိုက်ကုန်စီကဂျက်ဖိုင်တန်နဲ့ဘုံကြီးတက်ခဲကလို့ကန်စိုက်တော်ရောကမခင်တွေတာပေးစုံနှိုက်စီသုံးနေတယ်ဒေါ်ဟန်တင်ခရောက်စင်ကနေရောမှာလန်နေကြီးကြီးသားထီမမနာနီယာမပေါင်းကွန်ရှောက်တည်ဆုံလာပြီးကလူနေငော့ဆိုတဲ့မနေလေးပြည့်စီခါပါရင်နောက်ထပ်အနေနဲ့ကတော့ခါဂျွမ်လာစေရှန်နေကမုတ်တော့မှာဒေတာခန်ဒီစိုက်ပီးရှုံနေအုတ်စီရွာကိုစိုက်ကုန်စီကဘုံကေတက်ခဲလို့စိုက်ပီးရှုံခရောက်ဒန်ရာခါပါရင်မုတ်တော့မြို့နေရရတချို့ကဒေတာခန်ဒီစိုက်ပီးရှုံနေကတည်းအုတ်စီရွာကိုဂျွမ်လာစေရှန်နေမုတ်တော့စိုးစိုးမှာစိုက်ကုန်စီကဂျက်ဖိုင်တာတည်းစီနဲ့တုံးကင်တည်းလာတော့ဘုံကြီးပိုက်ခိုက်ကလို့အိုစီရရာမှာစိုက်ပြီးချော်လာနေကတည်းမျိုးလူမျိုးမလှညွှဲအေးစေခနေနိုင်မတန်တန်စိုးစေခနေနိုင်မိုးစုံနေတွင်နှိုက်စင်နိုင်မတန်တန်စိုးနှိုက်စင်ကနိုင်ဥအုံကြိုတန်းငော့စင်နိုင်နဲ့ဒေါ်မဖြူစင်ငော့စင်သုံးနိုင်ရောမှာလန်နေကြီးကြီးသာထိမှန်မနာဒန်ရိုင်းခိုက်ပဲလူနေခရော့ဆိုတဲ့မလေးတွေထိခိုက်ပြည့်စီခါပါရင်
ဟုတ်ပါရဲ့မရှင်တို့ညကျွန်တော်ဘက်ကရာဟင်းတို့ရဲ့ဒေဗက်တာထူခရာဖရက်စင်ပြည်တော်တောင်းတွေကအရင်ဆုံးတပုတ်အနေနဲ့ဆိုင်းကောက်စီကဂျက်ဘက်တာနဲ့ဘုံဂရတိုက်ခိုက်မှုကြောင်းမရေမုံကအရှိတယောက်အပောင်းဝရက်တာပြည်သူ၂ယောက်သေဆုံး၅ယောက်ဒဏ္ဍာရလာတဲ့တံတားပါဂျုံစေကွားနဲ့နိုင်ခေါတနာရီခွဲအရှင်မှာမရေမုံမို့နဲ့တုံးလျှောက်ရော်ကိုဆိုင်းကောက်စီကဂျက်ဘက်တာနဲ့နဂရင်တိုင်တိုင်လာရောက်ဘုံဂရတိုက်ခိုက်မှုကြောင်းတုံးလျှောက်ရော်ကမောင်အောင်နိုင်ဦးစစ်တနိုင်နဲ့ကိုဦးကျီရီ၂စစ်ခနိုင်တို့မှနေရာမှာပေါင်းခွန်ချောင်းသေဆုံးလာခါရပြခင်ရော့ရော်ကမခွန်ဆိုရှင်20ဆိုင်နိုင်မသေးတာ23နိုင်ကိုခိုင်ခိုင်ဦးစစ်ခေါင်းနိုင်ဒေါ်မဆိုင်လက်စစ်ဆိုင်နိုင်နဲ့ဥမောင်နိုင်ဦးလက်စစ်ဆိုင်နိုင်တို့မှာလေလာနဂရီစာကြာပနာထိခိုက်တရာတိုင်းခပိကေဖုံကြီးကျောင်းဆောင်နဲ့နေတချို့လဲပြစီခါရပါရင်ဆလာရီကင်အမ်ရွန်နဲ့သေကန်တော်တော်ကိုစိုင်းကော့စီကဂျက်ဖိုက်တာနဲ့ဘုံကရတိုက်ခိုက်မုံကောင်အရှင်ရောက်ဘောင်ဝရက်သားပြည်သူ3ယောက်သေဆုံး2ယောက်ဒဏ္ဍာရလာရတဲ့တောင်းပါဂျုံနစရာနဲ့နေခေါင်းစစ်တနာရဲ့အရှင်မအမ်ရွန်နဲ့ကဇူကိုင်အုပ်စုသေကန်ထောက်တော်ကိုစိုက်ကော့စီကဂျက်ဖက်တာနဲ့ရော့ကတ်နှလုံးလာတော့ပိုက်ခတ်တိုက်ခိုက်ခါလုံးသေကန်ထောက်တော်ကမင်းသားစုံဝန်ဒီဖရိုက်ကတ်တင်မောင်နေမုထလေးနိုင်မမေဇွန်အေးစေခနိုင်နိုင်နဲ့ကိုသန်းဝနိုင်25နိုင်ရို့မှာနေရာမှာပေါင်းခွန်ရှောင်းတည်ဆုံလာပြီးခင်ဥမောက်ဘူးလစ်စင်ငေါနိုင်နဲ့ဒေါ်မိုင်းရေခရော့စစ်ချန်နယ်ရို့မှာထိခိုက်တရာရင်ခါပါရင်တစားတဲ့မှာပေါ့ဂျုံနစရာနီကသန်တွေမှာစိုက်ကော့စီကလာနာကီပိုက်ခတ်မုံကောင်ဆိုင်ဝိရှောက်3ယောက်သေဆုံး2ယောက်ဒဏ္ဍာရလာတဲ့တောင်မှာဂျုံနစရာနီညစ်စစ်နာရီခွေးလောက်မှာစိုက်ခေါက်စင်နေပြီကပိုက်ခတ်လိုက်တဲ့လာနာကီကြီးကြာတော့လို့သန်နေမို့နဲ့ဖရီလီရောမှာဆိုင်ဝိရှောက်နေခဲ့တဲ့ဆောင်ကောက်ရောကဒေါ်ဂရစင်ဆိုင်စိတ်ဆိုင်နိုင်ဒေါ်စွာသိန်းငှဆယ်လင်းနိုင်နဲ့ဒေါ်ခွန်ရီငှဆယ်တနိုင်ရောမှာလာနာကီစာကြာပနာသေဆုံးခါရပြီးခင်မောက်ထန်းလောင်းစွန်နဲ့ဒေါ်မငယ်ရောမှာလည်းထိခိုက်ဒဏ္ဍာရရင်ခါပါရင်အခုတခါမှာတော့ဂျုံနစရာနေမှာစိုင်းကောက်စီလာနာကီပိုက်လို့မော်တော်ကမွန်စလွန်2ယောက်ထမ်းမှန်သီဆုံး1ယောက်ဒဏ္ဍာရလာတဲ့တောင်မှာဂျုံနစရာနေညစာ9နာရီမိနစ်လစ်စင်လောက်မှာမော်တော်မျိုးမြို့သူကြီးခရီးဆိုင်စိုင်းကောက်စီနာခါခါငေါတရွန်ကပိုက်လိုက်တဲ့လာနာကီကြည်တလုံးစောပန်တော်ဘွန်ရောကဒိမာမဲဤနေတို့ကြာတော့ပောက်ခွက်ခါလို့ယော့ရောကမာမဲအီလီရဲ့39နိုင်နဲ့ရိုဟီမူလာ20နိုင်ရောမှာသီဆုံးခါရပြီးခင်ယော့ရောကဒိမာမဲ20နိုင်မှာလဲဒဏ္ဍာပရမ်ရထန်တန်ရိုင်းခါပါရီဟုတ်ပါရဲ့ကိုတင်ရအောင်နောက်ထပ်အနေနဲ့ကတော့ခါဂျွာလာနိုင်စီရန်နေမှာစိုက်တွေမျိုးတွေကစိုက်ပြီးဆိုလာပြီးအပိုင်းမြေပြည်သူလေးစီကျော်ကိုစိုက်ကုန်စီကဖမ်းဆီးလိုက်ပါရင်ဂျွာလာနိုင်စီရန်နေညေ9နိုင်လောက်မှာစိုက်တွေမျိုးတွေကသိန်းတန်ရာနဲ့နာရီကန်ရာရောကနေစိုက်ပြီးဆိုဖို့ထွက်လာခဲ့တဲ့အမျိုးသမီးတီတဲကီရိုဒီနဲ့အရှိတငေတီပေါင်ရဲအပိုင်းမြေပြည်သူလေးစီကျော်ကိုစိုက်တွေမျိုးတွေကြောက်တန်းကြီးခွာဆောင်နာမှာကောင်ပွန်ဝိုင်းနေစိုက်ကုန်စီတဲဖုံလေးကမတရားဖမ်းယူလခါပါရင်ဆလဘီကြီးဂျွမ်းလောင်းနိုင်စစ်တော်နေကတိုင်းတွင်းမှာစိုက်ကုန်စီကလန်နေကြီးပိုက်ခတ်မှုကြောင့်အရက်သားပြည်သူ၂ယောက်ထမ်းမှန်တည်ဆုံလာပြီးခင်တယောက်တန်ရာခါပရင်ဂျွမ်းလောင်းနိုင်စစ်တော်နေညစာ၃နိုင်လောက်မှာတိုင်းတွင်းဟီစိုက်ကုန်စီနေပြီးကပိုက်ခလိုက်တဲ့လန်နေကြီးကြည်တိစွာကျုံတဲရာနဲ့ဇာဒီဘန်ရာတို့ကြာတော့ပေါက်ခဲ့ခါလုံးကျုံတဲရာကဥမုံညိုခနိုင်စင်နိုင်နဲ့ဇာဒီဘန်ရာကဥထွန်းနဲ့ခေါင်းစင်နိုင်ရောမှာတည်ဆုံခါရပြီးခင်ကျုံတဲရာကဥနေမျိုးရောမှာလည်းလန်နေကြီးကြည်ကြပနာထိခဲ့တန်ရာခါလို့ဆိုပါရင်တဆိုင်တဲ့မှာပေါ့ဂျွမ်းလောင်းနိုင်စစ်တော်နေမှာမြေပုံစင်းညောင်းရာကိုစိုက်ကုန်စီကဂျက်ဖိုက်တန်နဲ့ပုံကေလုံးအပိုင်းမြေပြည်သူတို့ကပရောက်ထန်တန်ရာခါပါရင်ဂျွမ်းလောင်းနိုင်စစ်တော်နေညစာ9နိုင်လောက်မှာစိုက်ကုန်စီဂျက်ဖိုက်တန်တစီစွာစင်းညောင်းရာကိုဘုံလုံးကေရှာပိုက်ခိုင်ခါလို့စင်းညောင်းရာကဥမုံတော့ငှက်စီ3နိုင်ဒေါ်လာရှင်ငှက်စီ9နိုင်နဲ့ဒေါ်ဥတာဘူးခေါက်စင်9နိုင်တို့မှာဘုံစားကြပနာဒဏ်ရာပရောက်မထန်တန်ရာခါပါရင်အခုတစ်ခါမှာတော့ခါဂျွမ်းလောင်းနိုင်စစ်တော်နေမှာမုံတော့ဟီWB ရိခါတို့ကိုစိုက်ကုန်စီနဲ့ဂရန်ဖက်ဘောင်လီတီဖောင်းတော်မနာမိတိုက်ဆွေတဲ့တောင်မှာဂျွမ်းလောင်းနိုင်စစ်တော်နေညစာ9နိုင်လောက်မှာမုံတော်မျိုးမြို့သူကြီးအခေဆိုင်နာခါခါငါကစိုက်ကုန်စီတန်းနဲ့သူတို့လက်ကေတော့ဂရန်ဖက်ဘောင်လီလက်နက်ကေတပ်ဖွဲ့ဝင်ပြီးတော့ဝေတာလီရဲကွဲအုပ်စုဝေတာလီရာသောဝါရောင်းလာခဲ့ပြီးကညွန်ရာဟီ WB ရိခါတို့ကိုဖောင်းထွန်လို့ဆန်စီအပါဝါစန်လိုက်ခါတီကိုမြို့သူကြီးနာခါခါငါတော့တေပါက3စီနဲ့တောင်လာမနာဂိုတော်ကိုမိတဲ့ဖြစ်စီခါခဲ့ပါရင်ဟောက်ပါရမရှင်ညောဆာလာဘိကကျွန်တော် proper channel တပည့်တာထူခရာ press ရှင်ပြတော်တော်ဒီကဂျုံ20နာနီကကြောက်ထူမှာအရသပြည်သူ၂ယောက်ကိုစိုက်ကောက်စီဖမ်းနေတဲ့တော်ပါဂျုံ20နာနီနိခေါ20နာရီလောက်ကကြောက်ထူမှုနဲ့ဂုံရှင်တိုင်းတွင်အုံတော်ရာကွန်ပေါင်းထောင်ကကိုစံထွက်22နိုင်နဲ့ကိုဆိုရှင်20ခေါင်းနိုင်ရို့2ယောက်ကို
ကွန်ပေါင်ထောင်းဟင်းအာလကစာသံကြောင့်မှာရောင်းဟင်းနေရဲအုံတော်ဓာတ်တော်စခန်းကစိုက်ကောက်စီတဲဖွန်အတီကဖန်းစင်းယူလာခါပြီးခင်ကျောက်ဘုံမလို့သူခေါ်ဆောင်လာခါကတော့တည်တာပါရင်အရာတဘောကတော့ခါဂျုံနစင်နာနင်းကသံတွင်မှာစိုက်ကောက်စီဂျက်ပတ်တာနဲ့ဘုံကရဲပိုက်ခဲမုံကောင်အရသာပြည်သူနှစ်ယောက်ထက်မှန်တည်ဆုံနှစ်ယောက်ထန်ရလာလိုက်တဲ့တောင်းပါဂျုံနစင်နာနင်းကစိုက်ကောက်စီကလာနာကင်းနဲ့ပိုက်ခဲမုံကောင်နှစ်ယောက်တည်ဆုံပြီးခင်တယောက်ထန်ရလာရင်ခရဲသံတွင်မလို့နဲ့ဖရီကျောက်ဘုံရောမှာဂျုံနစင်နာနင်းကြီးရှိုင်းနာရီခွဲလောက်မှာလဲစိုက်ကောက်စီကဂျက်ပတ်တာတစီနဲ့ဘုံကရဲပိုက်ခဲမုံကောင်သန်တဲ့မွန်းနဲ့ရီချာမွန်ရောကဒေါ်မေသန်တော်90လေးနိုင်နဲ့ကိုဆိုင်သားပိုင်20ချန်နယ်ရုံးမှာတည်ဆုံခါရပိုင်ယွန်းရောကဒေါ်မာလာဝန်90လေးနိုင်နဲ့ဒေါ်နုံ90ခန်းနယ်ရုံးမှာလည်းပုံစားကြမလားထိခိုက်တယ်တိုင်းခါပါရင်နောက်ဆုံးတစ်ပုတ်အနေနဲ့ဂျုံလာ23ရက်နေ့မှာအန်ကတောဟင်းတောင်ပြူဟာကိုအာရာခေါတက်တော်အပရိသတ်သိမ်းပိုင်လိုက်တဲ့တောင်းပါစိုက်ကောက်စီအနောက်ပိုင်းတိုင်းစိုက်ထနာရှိုးတော်အရစ်ဘာရယ်အမ်ရုံးနဲ့ဂဇူးကိုင်းရောအနာကတောဟင်းတောင်ပြူဟာကုန်းကိုအာရာခတက်တော်အေကဂျုံလာ23ရာနေမူထားစစောနနာရီမှာအပရိသတ်စိမ့်ပိုက်လိုက်ဂရောင်းတင်ဟင်ရပါရယ်ဒေတာဘက်ထုကားပရက်စင်ပြည်တော်တော်အစီအစဉ်ကိုတော့ခါကျွန်တော်တညာအောင်နဲ့အတူမရှောင်းညရောကတန်စာပြခခဲ့စွာဖိုက်ပါရယ်ကျွန်တော်တို့အာရကပရင်းဆက်မီဒီယာကထုံလောက်တန်စာပြနေရအစီအစဉ်ဒီကိုနင်းဆိုင်နေတိုင်းမူထားရှိုင်းနိုင်နဲ့ညစဘာရှိုင်းနိုင်တို့မှာအာရကပရင်းဆက်မီဒီယာ Facebook Page YouTube Telegram Channelwebsite နဲ့ google podcast မှာလည်းဝင်ရောက်နောက်ထောင်နိုင်ပါရယ်အာရခပြည်သူပိသားမိဖပြည်သူပေါ်တော့ကျမ်းမာတော်လေးစိတ်ပွန်ရှိပြီးကလက်အီးကုန်းနေရတဲ့ခန်းကြီးကြတီကနေအယောင်ဆုံးလွမ်းမြောက်နေပါစီလို့အကြောင်းတော့ Argan Basics Media ညီကုံမတော်ကစူတောင်းမိုက်တာပို့သားလိုက်ပါရယ်နောက်ထောင်အပီခါလို့လဲကျေးဇူးအထူးတောင်းပါရယ်